င်္ဂလာပါရှင်3မိနစ်မြန်မာ YouTube နဲ့ Facebook Channel ကနေဒီကနေ့မေလ6ရက်နေ့အတွက်ထူးခြားတဲ့စစ်ရေးသတင်းသုံးသပ်ချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုလက်ရှိမြေပြင်မှာစစ်ကောင်စီကလေကြောင်းအားကိုးနဲ့နယ်မြေတွေပြန်သိမ်းဖို့စ조사နေတယ်လို့မြို့ကြီးတွေမှာလည်းလူငယ်များကိုပေါ်တာဆွဲဖမ်းဆီးတာတွေအရှိန်မြင့်နေပါတယ်ဘလို့အခြေအနေတွေထူးခြားနေလဲဆိုတာအခုပဲအသေးစိတ်ကြည့်လိုက်ကြရအောင်ပါအရင်ဆုံးတိုင်းဒေသကြီးနဲ့ပြည်နယ်အလိုက်ဖြစ်စဉ်များကိုတင်ပြပေးပါမယ်ကချင်ပြည်နယ်မှာဆိုရင်မေလ4ရက်နေ့ကနေ6ရက်နေ့အထိဖားကန်းမြို့နယ်လုံခင်းကျေးရွာအနီးတစ်ဝိုက်မှာ KIA နဲ့ KPDF ပူးပေါင်းတပ်တွေကစစ်ကောင်စီရဲ့ထိုးစစ်ကိုခုခံတိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီဘက်က9ဦးသေဆုံးပြီးလက်နက်ခဲယမ်းများတင်စီရမိခဲ့ပါတယ်။ဒါအပြင်မြစ်ကြီးနားမှာမြစ်ဆုံရေကာတာစီမံကိန်းပြန်ဆဖို့စ조사နေတဲ့စစ်ကောင်စီနဲ့တရုတ်ကုမ္ပဏီ SPIC YN တို့ရဲ့လုပ်ရက်ကိုကချင်ရပ်ဘက်အဖွဲ့အစည်း40ကိုဖွဲ့ကပြင်းထန်စွာကန့်ကွက်ကြောင်းထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်ဘက်မှာတော့မေလ4ရက်နေ့ကမိုင်းပန်မြို့နယ်မှာအွန်လိုင်းငွေလိမ်လုပ်ငန်းလုပ်နေတဲ့တရုတ်နိုင်ငံသား52ဦးနဲ့ဒေသခံ4ဦးကိုဖမ်းမိခဲ့ပါတယ်။ကရင်နဲ့မွန်ပြည်နယ်မှာဆိုရင်ပြီးခဲ့တဲ့ဧပြီလ26ရက်နေ့ကဘေးလေးမြို့နယ်မှာဘုံကျဲနေတဲ့စစ်ကောင်စီရဲ့စစ်တပ်လေထီပါရာမော်ရာတစည်းကို SOF နဲ့ပူးပေါင်းတပ်တွေကပစ်ချနိုင်ခဲ့ပါတယ်။ရခိုင်ပြည်နယ်ဘက်မှာတော့အာရခတ်တပ်တော် AA စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကစစ်ကောင်စီဟာအရက်သားများကိုဘုံကျဲနေသမျှနိုင်ငံရေးဆွေးနွေးဖို့ခက်ခဲမှာဖြစ်ပြီးတရုတ်ရဲ့ဖိအားပေးမှုကိုမခံစားရဘဲမိမိတို့အကျိုးစီးပွားအတွက်ဆက်လက်တိုက်ပွဲဝင်မယ်လို့ပြောကြားလိုက်ပါတယ်။ချင်းပြည်နယ်မှာတော့တီးတိမ်မြို့နယ်ကမဟာဗျူဟာမြောက်ကနေဒီတောင်စခန်းကိုစစ်ကောင်စီကလေကြောင်းပစ်ကူအလွန်ကြုံသုံးပြီးပြန်သိမ်းပိုက်ခဲ့ပါတယ်။ဖလန်းနဲ့မင်းတပ်မြို့နယ်တွေမှာလည်းစစ်ကောင်စီကဒရုန်းတွေလေယာဉ်တွေနဲ့6ကြိမ်တိုင်ပုံကျဲနေလို့ဒေသခံတွေဒုက္ခရောက်နေကြရပါတယ်။ဒါပေမဲ့ထူးခြားတာတစ်ခုကတီမောလက်စတေနိုင်ငံတရားရေးဌာနကမြန်မာစစ်ကောင်ဆောင်14ဦးကိုစစ်ရာဇဝတ်မှုတွေနဲ့စုံစမ်းစစ်ဆေးဖို့တရားရုံးကိုလွှဲပြောင်းပေးလိုက်ပြီးဖြစ်ပါတယ်။စကိုင်းတိုင်းမှာတော့အခြေအနေတွေကတော်တော်လေးတင်းမာနေပါတယ်။အင်းတော်မြို့နယ်မော်လူမြို့ကိုစစ်ကောင်စီကအင်အားလုံးရင်းနဲ့ပြန်ဝင်ထိန်းချုပ်ခဲ့တယ်လို့ဝက်လက်မှာလည်းလေကြောင်းကဘုံကျဲလို့အရက်သား3ဦးသေဆုံးခဲ့ပြီး3ဦးဒဏ်ရာရခဲ့ပါတယ်။အဆိုးဆုံးကတော့မုံရွာနဲ့စကိုင်းမြို့တွေမှာလူငယ်100ကျော်ကိုပေါ်တာဆွဲတာလူငယ်483ဦးကိုစစ်မှုထမ်းဖို့စင့်ခေါ်တာတွေလှုပ်ဆောင်နေပါတယ်ပလဲမြို့နယ်မှာလည်းစစ်ကြောင်းထိုးလာလို့ဒေသခံ9000ကျော်ထွက်ပြေးနေရပါတယ်။မကွေးတိုင်းမှာတော့စိတ်ဖြူကထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကို ADF ပူးပေါင်းတပ်တွေကမိုင်းဆွဲတိုက်ခိုက်လို့နှလီကိန်းမှာလည်းရဲအုပ်စိုးမင်းဦးကကုန်ကားတစ်စီးကို9သိန်းအထိငွေညစ်နေတယ်လို့သိရပါတယ်။ရန်ကုန်မှာတော့လေစိတ်မှာငွေကျပ်2ဘီလီယံတန်ဖိုးရှိ ice မူရစ်ဆေးဝါးများကိုဖမ်းမိခဲ့ပါတယ်။မင်းအောင်လှိုင်ရဲ့အမိန့်နဲ့လမ်းဘေးဈေးဆိုင်များကိုဖျက်ခိုင်းနေတယ်လို့ရွှေပြည်သာမှာလည်းအလုသမား1000နီးပါးလစာတိုးဖို့ဆန္ဒပြနေကြပါတယ်။လာဝကရုံးတွေမှာလည်းမှတ်ပုံတင်လုပ်ဖို့3000ကနေ3သိန်းခွဲအထိပွဲစားတွေကငွေတောင်းနေကြပါတယ်။ AR တိုင်းတာပေါင်းမှာရခိုင်ကထွက်ပြေးလာတဲ့ကလေးငယ်2ဦးအပါအဝင်ရိုဟင်ဂျာ12ဦးအဖမ်းခံရပြီးတနင်္လာရီမှာတော့စစ်ကောင်စီကားရန်မိုင်းဆွဲခံရလို့စစ်သား3ဦးသေဆုံးခဲ့ပါတယ်။နေပြည်တော်နဲ့အထွေထွေသတင်းများအရဖိလစ်ပိုင် UK ပြင်သစ်နဲ့ဩစတြေးလျနိုင်ငံတွေကဒေါအောင်ဆန်းစုကြည်ကိုတွေ့ခွင့်ပေးဖို့နဲ့ချွင်းချက်မရှိလွှတ်ပေးဖို့တောင်းဆိုနေကြပါတယ်။ထိုင်းဘက်ကလည်းစစ်ကောင်စီကိုအာဆီယံဘေးပန်းဆွေးနွေးပွဲဖိတ်ဖို့စ조사နေပါတယ်။ဒီအတောအတွင်းမှာပဲ PDF 9နှစ်ပြည့်အထိမ်းအမှတ်ဖြစ် NUG ယာယီသမရနဲ့ဝင်ကြီးချုပ်တို့ကဆက်လက်တိုက်ပွဲဝင်ဖို့မိန့်ခွန်းပြောခဲ့ကြပါတယ်။မြို့နယ်12ခုမှာလည်းလူငယ်တင်တန်းကျောင်းတွေဖွင့်ပြီးစီးရုံးနေတာတွေရှိနေပါတယ်။အခုဆက်လက်ပြီးစစ်ကောင်စီရဲ့ရည်ရွယ်ချက်တွေနဲ့လှုပ်ရှားမှုအပေါ်သုံးသပ်ချက်များကိုတင်ပြပါရစေ။စစ်ကောင်စီဟာစကိုင်းနဲ့ချင်းပြည်နယ်ကနေမြေတွေကိုပြန်ရဖို့လေကြောင်းအားကိုးနဲ့အပြင်းထန်ထိုးစစ်ဆင်နေပါတယ်။မော်လူမျိုးနဲ့ကနေဒီတောင်စခန်းကိုပြန်သိမ်းနိုင်တာကသူတို့အတွက်စစ်ရေးအရအသက်ရှူပေါက်ရစေပေမဲ့မြေပြင်မှာတော့တော်လှန်ရေးတပ်ဖွဲ့တွေရဲ့ပျောက်ကြားစစ်ကိုဆက်ရင်ဆိုင်နေရတော့မှာသူတို့ရဲ့အဓိကရည်ရွယ်ချက်ကတော့ရက်တရားစီမံချက်တွေနဲ့အုပ်ချုပ်ရေးရန်ရာကိုပြန်တင်းကျပ်ဖို့နဲ့ဒေါအောင်ဆန်းစုကြည်ကိုတစားခံလုပ်ပြီးတန်တမန်ရေးအရကစားဖို့စ조사နေတာဖြစ်ပါတယ်။ဒါကြောင့်တော်လှန်ရေးအဖွဲ့အစည်းတွေအတွက်အကြံပြုချင်တာကတော့စစ်အနိုင်တိုက်နိုင်ဖို့အတွက်လေကြောင်းရန်ကာကွယ်ရေးနည်းဗျူဟာများကိုမြင့်တင်ရမှာဖြစ်တယ်လို့မြို့ပေါ်ကလူငယ်တွေပေါ်တာဆွဲမခံရအောင်သတင်းပေးကွန်ရက်တွေခိုင်မာဖို့လိုပါတယ်။တန်တမန်ရေးမှာလည်းအိန္ဒိချင်းနိုင်ငံတွေကိုအာမခံချက်ပေးပြီးစစ်ကောင်စီရဲ့အသာစီးရမှုကိုဟန်တားရပါမယ်။ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်ဆိုရင်လည်းလူမျိုးစုအကြားယုံကြည်မှုတည်ဆောက်ပြီးတိမ့်ပိုက်ထားတဲ့နယ်မြေတွေမှာစစ်ကောင်စီထက်တာလွန်တဲ့အုပ်ချုပ်ရေးရန်ရာကိုလက်တွေ့ပြသဖို့လိုအပ်နေပြီဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။မိဘပြည်သူများအနေနဲ့တော်လှန်ရေးကိုအားပေးတယ်ဆိုရင်အခုလိုစစ်ရေးသတင်းသုံးသပ်ချက်များကိုများများ share ပေးကြဖို့တောင်းဆိုချင်ပါတယ်။ကျမတို့ရဲ့ channel ကိုလည်း follower နဲ့ like လုပ်ထားပေးကြပါဦးနော်။အရေးတော်ပုံအောင်ရမည်